နန်းတွေရတဲ့ကျင်ဖော်နဲ့ရိုးမြေကြပေါင်းသိန်းလေးရှိတဲ့တတ္တဝါတွေဖြစ်ပါတယ်။ကျွန်မသေဆုံးပြီးသွားပြီဆိုရင်လည်းနောက်တစ်ကောင်မှအသေးကွဲပြီးတော့သေဆုံးလေးရှိတယ်။အော်ဒါကြောင့်ကျွန်တော်တို့ကဟိုဗာလေ pre wedding တွေပါလေးပါလေ။အဲဒါဒီနောက်ခံပါအဲဒါငန်းလေးတွေနဲ့လေ။အဲအသေးပုံလေးတွေပါလေးလေ။ဒါတော့မင်းတို့ကိစ္စမဟုတ်ပါဘူး။မင်းတို့ကိစ္စမဟုတ်။မင်းတို့ကတော့တသက်လုံးပြက်လာမှာမဟုတ်ဘူး။ကျွန်တော်တို့ပဇက်ထဲမှာရှိတဲ့ဗတိရရေတွေအားကဘာလူကြီးတန်း9000တက်တောင်ပိုများတယ်တဲ့။ကျွန်တော်လည်းဘဝရရပဲနော်။ဒီထဲမှာခလေးတွေပါတောင်းပါနဲ့နော်။ဒါလူကြီးတွေပါလဲတောင်းပါနဲ့။အဲ့တော့ဘာလို့ကစ်စင်နေဆွဲကြတာလဲနော်ယွန်စရာကြီးနော်ယွန်စရာကြီးပြန်စင်းစားကြည့်။ဘာညာသူ့ပါဇက်ထဲမှာလဲဒီဗတိရီယာ9000ဗျာ။ဒါကျွန်တော်တို့ပါဇက်ထဲမှာလဲဗတိရီယာ9000။ပေါက်လိုက်ရင်14000နော်။အဲ့ဒါကြီးကိုလေ။အိုးအိုးမင်းတို့ဒီအဲ့ဒါရေးတိကွာ။ Okay ကြောက်ပဲ Hello တော်သားတွေအားလုံးပဲမင်္ဂလာပါကျွန်တော်ဒီ reaction လုံးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါအမြဲတမ်းကြည့်နေကြတဲ့အတိုင်းပေါ့နော်ဒါရည်စားလေးတွေအများကြီးပါပါတယ်ကျွန်တော်ရဲ့ဒါမသွားတာကြပြီဖြစ်တဲ့ကျွန်တော်ရဲ့အသေးလေးခိုင်လေးလည်းပါပါတယ်အေးမီဆန်လည်းပါပါတယ်ဂျားထဲမှာအားလုံးပဲနည်းနည်းဘောဘုသူတာလေးရောက်ကျွန်တော်ဘုသူတာလေးတွေလည်းကျွန်တော်ဒီနေ့အဲရှာဖွေးထားပါတယ်ဒီဒုတိယပိုင်းနေနဲ့ quick song ပေါ့နော်အဲဒါကျွန်တော်ဒါ idol ပေါ့နော်ဒါ sorry ဆောက်ရမ်းကြီးနော်ဒါယောက်ျားလေးချင်းချင်းမနာလိုရတဲ့ဘဲပေါ့နော်ကျွန်တော်ဒါ quick song ရဲ့တတိအတံမထွက်ရဗီဒီယိုကျွန်တော်ဒါဒုတိယပိုင်းမှာကြည့်မှာဖြစ်ပါတယ်ကြိုပြီးတော့ပြောချင်တာကဒုတိယပိုင်းဒီလိုက်ခဲ့ပေးပါရှေ့ရဟာဒီမကြည့်ဒုတိယပိုင်းကြောပြီးကြည့်လိုက်နော်ရှေ့ဝေးတော့မပြောတော့ဘူးထုံးစံအတိုင်းအားလုံးပဲပေါ့ပါပါရည်စရာကြည့်ချင်းစီစဉ်ကိုးနိုင်မထွက်ခဲ့ပါ Let's go Okay ကျွန်တော်ဒါရည်စရာဗီဒီယိုဘာညာတာကမစခဲ့မှာကျွန်တော်ရဲ့အသေးလေးခိုင်လေးနဲ့စမှာဖြစ်ပါတယ်ကျွန်တော်ဒါခိုင်လေးကိုကျွန်တော်မနှောက်ရတာကြပါပြီအချစ်လေးပေါ့နော်ကဲညီမလေးကကြမယ်နော်နာလူပိတ်ထားနော်အဟိုတခေါက်ခိုင်းကိုတဲ့ငှက်မွေးအင်ကြီးဩငှက်မွေးအင်ကြီးကိစ္စလေကျွန်တော် region လောက်ဘူးပါသေးတယ်ဟိုတခေါက်ခိုင်းကိုတဲ့ငှက်မွေးအင်ကြီးတို့ပြောကြတယ်တဲ့အခုကခိုင်ရဲ့ကြက်ဩကြက်မွေး fashion ကြက်မွေးအင်ကြီးလေးပါတဲ့ခိုင်းကိုကြက်မကြီးနဲ့နှိုင်းခြင်းလည်းနှိုင်းလို့ရပါဗျအသေးလေးကကိုယ်မနှိုင်းခြင်းပါဘူးခိုင်ကိုကြက်ပိုက်လို့နှိုင်းတဲ့ကောင်နေမန်းရှင်းခေါ်လိုက်ကောင်ကတော့ငါ80ငါလိုက်ရိုက်ပါတော့ရောက်နေမင်းတို့ကောင်နေနာလူပိတ်ထားနော်ဟော်ဒီဘတ်တူနော်အသားယူဖို့ကဟုတ်တကယ်ကျွန်တော်ခိုင်လေးကိုဘာကြောင့်ကြိုက်တယ်လဲဆိုတော့အဲသူ့လက်ထက်မှာဝတ်ထားရတဲ့မောင်ကွင်းနေတဲ့မှာ level level မှာဆွဲထားတဲ့ဒါပလက်တီနမ်နဲ့စိန်နဲ့ကြောင့်ကျွန်တော်အဲ့ဒါအဟိုးလေရလက်စွပ်ချောင်းနေသလားမသိပါဘူးအမေရလက်စွပ်လေးနဲ့တူတယ်နော်ဘာကျင်ဒီမှာနည်းနည်းချောင်းနေတယ်နော်ခိုင်လေးခိုင်လေးနဲ့မတော်ကိုယ်ယူပြလိုက်တည်းစိတ်မစိုးတတီယာတေမင်္ဂစွာရေအယောက်တကယ်ကြီးလားတကယ်ကြီးလားနောက်တာလားအာယောက်နေမဟုတ်သေးဘူးလေငငယ်ရွယ်ရွယ်လေးရှိသေးတယ်လေတကယ်ကြီးလားနောက်တာလားဒီတယောက်တည်းမင်္ဂစွာရေလက်တမဲတဲ့ချင်ရတဲ့သူတယောက်တည်းပဲအလူကြီးတယောက်ပဲပြန်နောက်တာလားသူကသူ TikTok ဆော့တာပဲနောက်တာလားအတကယ်ကြီးဆိုမလုပ်ကြပါနဲ့ငငယ်လေးတွေရှိသေးတယ်ဟေးအိုးပလီပေါပန်း40ဒီပေါပန်း40မလုပ်ကြပါနဲ့အာဒါဒီတက်မှဒီရွယ်လေးတွေကြည့်ရအဲ့ဒါတွေကိုကြီးပြောမှာနော်ကိုကြီးပြောမှာနော်ဒါညီလေးတို့ဒါတွေကမကောင်းဘူးနော်ကိုကြီးကနောက်တက်တာနောက်တာဒါတွေမလုံးနဲ့နော်ဒါမကောင်းဒါဒီရွယ်ကအဲပြောတော့ပေါ့ဗျပြောလဲမင်းစောက်စီရကြီးလောက်တယ်ပြောဦးမယ်ဟဲ့ဟမ်ကျွတ်လဲမြော့လဲဘယ်အတွဲမှာအကြောက်ဆုံးလဲဟမ်ဩနင်ဘာပြောလိုက်တာကျွတ်လားကျွတ်လားဟဲ့ဟမ်ကျွတ်လဲမြော့လဲဘယ်အတွဲမှာအကြောက်ဆုံးလဲတန်ရောစီဟာဟာခေါ်လိုက်အမလေးကောင်းလိုက်လားအမလေးကျွတ်နေပြောနေဘယ်ရအတွက်မှအကြောက်ဆုံးလဲတန်ရောစင်အမလေးဟဲ့ဟမ်ကျွတ်နေမြော့နေဘယ်ရအတွက်မှအကြောက်ဆုံးလဲတန်ရောစင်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 ဘာလဲကျွတ်ကျန်နေတဲ့ထွက်ခဲ့အိုင်ရာဝီဇော်ကတည်တတ်တာဖြစ်ပါတယ်ရောက်ကောင်းလိုက်လားကွာရောက်အကြီးပေါ့ဆောက်ကခံရတယ်တော့ပေါ့ဟိုအိုကွာရောက်ငါထားခဲ့တဲ့စော်ကြီးတော်တတိယဟဲ့ဟမ်ကျွတ်နဲ့မြော့နဲ့ဘယ်အတွဲမှာအကြောက်ဆုံးလဲတန်ရောတန်ရောစီတန်ရောစီငါလေးချစ်ချင်တဲ့ထွက်ခဲ့တယ်ဟောပါ
ကောင်းတာပါယာဒီပြောချင်တဲ့စကားလုံးတွေအများကြီးပြောမှငိုချင်စရာလေးမဟုတ်တော့ဒီလိုမျိုးတာတူတူတုံနေတာရေဝါဆောင်ကခံရတဲ့အကွက်တရားရှိတယ်သိလားအကွာယောစင်မပြေလိုက်တာတန်ရောစီအာယောကောင်းလိုက် My friend ဟောဟဲ့နင်ချစ်တက်လားဟောမီအယောကွာငါသေးလေးကိုကွာမင်းတို့တွေဘာတွေလုပ်ကြအောင်မလဲဟျောက်နေအမအကုန်လုံးချစ်တယ်ကလေးလည်းချစ်တယ်လူကြီးလည်းချစ်တယ်မမလေးလည်းချစ်တယ်ညီမလေးလည်းချစ်တယ်ကိုကြီးလည်းချစ်တယ်မောင်လေးလည်းချစ်တယ်အာယောကိုကြီးကမချစ်ချင်ဘူးလားအကွာခိုင်လေးကွာဟောခိုင်လေးတော့ဖြစ်တယ်အမအကုန်လုံးချစ်တယ်ကလေးလည်းချစ်တယ်လူကြီးလည်းချစ်တယ်မမလေးလည်းချစ်တယ်ညီမလေးလည်းချစ်တယ်ကိုကြီးလည်းကိုကြီးလည်းချစ်တယ်ဟုတ်တာကျွန်တော်ရဲ့တော့ဒါလုံးဝကြီး crash ကတဲ့အထက်မှာခင်ဝင်းဝါလည်းပါတယ်တိလားလမ်းကြုံတို့ပြောပြမှာဟုတ်တကယ်မရလို့ရရယူတယ်ချစ်တယ်မောင်လေးလည်းချစ်တယ်အကွာအကုန်လုံးချစ်တယ်တော်သေးတာပါကွာမင်းတို့တီးပါကွာငါသေးလေးကိုပြမင်းတို့တွေတော့ဘယ်40ပြလုံမလားလို့အဲဒါဆိုင်လက်ရည်စားစားတို့ပါတို့ပေါ့နော်ဒါကျွန်တော်တို့ခစ်ကပေါ့လက်လက်အားရင်ပေါက်ပန်း40တွေလာပြီနော်အားရင်အာနင်တို့တွေနင်တို့တွေလင်မရတာတို့နင်တို့တွေဘဲမရတာတို့မပြောနဲ့နော်အဲ့ဒါဒီဘက်ကောင်နေမလုံတော့ငါတို့ရွက်ကြလေးတွေမလုံတော့အေးအဲ့ဒီဘူမတိကိုမတိအကွက်တွေကြော်ကြီးတို့ကြိတ်ပြော်ကြော်ကြီးတို့ကြိတ်ပြော်တယ်ဘာရိုက်တာတကယ်ပေါက်ပန်း40တာကြည့်ပြီးကျွန်တော်ပြောချင်တာအကောင့်ပြောတာရေးပြရနေတဲ့ပုံအကောင့်လေးလောက်မြည်တော့ပြီးတော့မှ Facebook တစ်ခွေမှအဲ့မှာပြေးပြေးဆင်အောင်လေအာနင်တို့ယောက်ျားတွေကမကောင်းလို့ဘာလို့မလုပ်ရတော့ဒါကိုနဲ့နင်တို့ကိုနဲ့ကိုကဘူမတိကိုမတိဖြစ်လို့အခုတည်းကဘဲမရတာနော်ဘာရိုက်တာရှာရိုက်တာလေကြော်ကြီးကကြိတ်ပြော်နခမ်းမူရင်ငါတို့ဆိုင်တော်ရပေါင်းပန်း40ကြော်ပဲโอเคဒါကြောင့်တို့ရည်စားလေးတွေကြားထဲမှာကျွန်တော်နည်းနည်းပါးပါဗဟုသုတလေးအဲလာပါမယ်မရည်နဲ့မင်းတို့ရည်နေတဲ့မျက်နှာလေးကိုနည်းနည်းလေးပြန်ပြီးတော့တီးလိုက်နော်မဟုတ်ကျွန်တော်ကိုမျက်နှာဘိုးတတ်မရလို့တော့โอเคမြန်မာနိုင်ငံမှာတရားဇာတ်ပြီးရင်အပေါ်ဆုံးက organizer ရဲ့ CEO ရဲ့ DJ ရဲ့တော်သေးတာပေါ့ငါတို့ YouTuber တွေမပါလို့အဲတီးတဲ့ကောင်နေတီးပါတယ် Viber တော့မဟုတ်ပါဘူးအဲဒါလေးပြတာပါအဲစိတ်မဆိုးပါနဲ့တော်သေးတာပေါ့ဒါဝမ်းသာပါနဲ့ကျွန်တော်တို့က YouTuber လေးတွေမလဲ Okay ညလာပါပြီကျွန်တော်တို့ဒါဟိုးငငယ်တဲ့ကကျက်ဦးကအရင်ဖြစ်တာလားကျမအရင်ဖြစ်တာလားပေါ့နော်ဒါတိတ်ပိုက်ပညာရှင်တွေရတဲ့ကျက်နှစ်ကျက်ဦးမှကျက်ကအရင်ဖြစ်တယ်လို့ကောက်ချက်ချပါတယ်တဲ့ဘာကြောင့်လဲဆိုတော့ကျက်ဦးခုန်ကိုဖြစ်စေတဲ့ protein တက်ကိုကျမစီမရရှိတဲ့အတွက်ဖြစ်ပါတယ်တဲ့ဒါဒီလောက်ဆိုရင်တော့ဒါကြက်ကအရင်ဖြစ်တာလားကြက်ဦးကအရင်ဖြစ်တာလားဒါနည်းနည်းပါးပါကိုကိုပြပြသိမယ်ထင်ပါတယ် Okay ဒါလီယိုနာໂດဒါဗင်ဂျီအားတဲ့မိုနာလီဇာရဲ့နှာခမ်းကို12နှစ်ကြာအချိန်ယူပြီးဆွဲခဲ့တယ်ဟုတ်တကယ်ကြီးနဲ့တူတယ်နော်အေးပေါ်အဲ့လောက်ကြာလို့လေဒါသူ့ရဲ့နှာခမ်းဒါရည်သူရည်မှန်းမသိငုံမှန်းမသိဆိုကျွန်တော်တင်စားတာလေနန်းတွေရတဲ့ကျင်ဖော်နဲ့ရိုးမြေကြပေါင်းသိမ်းလေးရှိတဲ့တတ္တဝါတွေဖြစ်ပါတယ်ကျွန်မသေဆုံးပြီးသွားပြီဆိုရင်လေနောက်တစ်ကောင်မှာအသေးကွဲပြီးတော့သေဆုံးလေးရှိတယ်ဩဒါကြောင့်ကျွန်တော်တို့ဒါဟိုဗါလေး pre wedding တွေပါလေးပါလေအဲဒါဒီနောက်ခံပါအဲဒါငန်းလေးတွေနဲ့လေအဲအသေးပုံလေးတွေပါလေးလေဒါတော့မင်းတို့ကိစ္စမဟုတ်ပါဘူးမင်းတို့ကိစ္စမဟုတ်မင်းတို့ကတော့တသက်လုံးဖြစ်လာမှာမဟုတ်ဒါသူများ pre wedding တွေကိုငါတတိယလို့ပြောပြတာအဲ Google ဒါ Google company ရတဲ့ဝန်ထမ်းတယောက်သေဆုံးပြီဆိုရင်၎င်းရဲ့အိမ်တော်ဘက်ကိုလစတဝက်10နှစ်ကြာထောက်ပံ့ပေးတဲ့အပြင်တာသမီများအသက်19နှစ်အရွယ်ရောက်တဲ့အထိလစဉ်ဒေါ်လာ1000ထောက်ပံ့ပေးပါတယ်။ဟိုးမိုက်တယ်နော်ဒါ Google ကျေးဇူးအဲဘာညာမြို့မို့ဦးလို့ပါတော့။အဲပစတဲ့မှာရှိတဲ့ဗတိရိယာရေတွဲဟာတဲ့ကမ္ဘာလူဦးရေတန်း8000ထပ်တောင်ပိုများပါသေးတယ်။ဒီစာနဲ့ငါအသေးတေလာဆွေးနေရဘလို့ဘလို့ပါလာတာလေ။ပလိမီတေလာထားပါတော့ဗျာကျွန်တော်တို့ပဇက်ထဲမှာရှိတဲ့ဗတိရရေတွေအားကဗတ်လူကြီးတန်း8000တက်တောင်ပိုများတယ်ကျွန်တော်နည်းနည်းပါးရိုက်ရိုက်ပဲနော်ဒီထဲမှာခလေးတွေပါတောင်းမှန်တယ်နော်ဒါလူကြီးတွေပါလဲတောင်းမှန်တယ်အဲ့တော့ဘာလို့ကစ်စင်နေဆွဲကြတာလဲနော်ယွန်စရာကြီးနော်ယွန်စရာကြီးပြန်စင်းစားကြည့်ဘာညာသူ့ပဇက်ထဲမှာလဲဒီဗတိရ8000ဗျာဒါကျွန်တော်တို့ပဇက်ထဲမှာလဲဗတိရ8000ပေါက်လိုက်ရေ14000နော်အဲ့ဒါကြီးကိုလေအိုးအိုးမင်းတို့ဒီအဲ့ဒါရေးသိကွာโอเคကြောက်ပဲဒါပယောစိတ်ရတဲ့လူခန္ဓာကိုယ်နဲ့နှိုက်ရှင်းမယ်ဆိုရင်အလိုမြန်တဲ့တတ္တဝါဖြစ်ပါတယ်ပယောစိတ်ဒါလူသားအရွယ်လောက်ရှိမယ်ဆိုရင်လည်း Lamborghini ကားထပ်တော်နှစ်ဆပုံမြန်ပါတယ်ဒါဖြစ်နိုင်တယ်ဒါလည်းဖြစ်နိုင်တယ်ဒီပဖာ900ကောင်မှရှိတဲ့အစိတ်ဟာတဲ့လူပေါင်း30ကိုသေးစေနိုင်ပါတယ်ကျွန်တော်ဒါလေးကတော့ဂျာပြက်
ပြောကြပါနဲ့ဒီလိုမျိုးဘဟုတ္တလေးတွေကိုကျွန်တော်အေယာဝတီမှာပြောပါတယ်ဒီငါးအကြောင်းနဲ့ကျွန်တော်အေယာဝတီမှာနှစ်ခေါက်လာမှုပြောပြပါတယ်ဝါသနာပိုင်အဲ့ဒီအေယာဝတီ entertainment ကိုသွားပါအဲ့ဒီမှာခက်ချောချောကောင်းလေး narration နဲ့စောင့်နေပါအလက်အလူတယောက်ဟာတဲ့တတတဲ့လျှောက်လို့ပဇက်မှထွက်တဲ့ပြန်မြစရိပမာဏဟာရေကူးကနှစ်ကန်စာရှိပါတယ်အိုးဒါရေကူးကန်လို့ဖို့ရေမရှိတဲ့သူများဒီနီးလေးတုံးကြည့်ပါနော်လူဘဝတတတာပါတဲ့မျက်တောင်ခတ်တဲ့အတွက်မျက်လုံးမှတ်ရတဲ့အချိန်စုစုပေါင်းက9နှစ်ခန့်နော်အိုးမိုင်းလှကြီးလားဟိုအိုးမလှကြီးလားဟုတ်ဒီလိုစိတ်ဝင်စားတဲ့ပေါ့ပေါ့အကြောင်းရတွေအသေးဘာညာတာရကတုဒ္ဒယတနာပေါ့နော်ဒါတုဒ္ဒယတနာ page ကိုဝါသနာပိုင်း follow လုပ်ပြီးတော့ဒီမပူးတရားကြီးစောင့်ကြည့်ပေးပါဒါပါပဲ okay ပါလာပါပြီအာဇာနည်ကျွန်တော်တို့ဒါဒုတိယပိုင်းနည်းနဲ့ quiz song တတိအတမထွက်ရတဲ့ဒါလီဂျန်ဘာညာဒါတော့ဒါသူတို့ရဲ့ကြော်ညာလို့ပေါ့နော် okay အသိမကြပါဘူး2 minutes စောစောမကြပါဘူးနင့်ကလိုက်နေလို့ပေါ်တော့နင်ဘယ်ဆိုတော့ like ချင်နေတော့သော့ဟောက်တာနော်သူ video တာအများနဲ့ဆော့ဟောက်မှာဆိုတော့ကြောက်ရံမျက်လုံးလေးကလေးကလေးနဲ့အမမကမကြည့်နေလိုက်မှာဆိုရင်တိတ်တိတ်နေမကောင်းတဲ့ချိန်မှာစကားလုံးဝမပြောဘူးဟောဟိုကဘော်ဒါနေအင်းမကိုကိုကြီးကိုမပြောနဲ့ဆိုမပြောတော့ပါဘူးအဲ့ဒါယူပဲအာယောဟေးနောက်ကန်တည်းကဘယ်ရောက်ကောင်းပြီးထဲတန်းတာလဲအမမကမကြည့်နေလိုက်မှာဆိုရင်တိတ်တိတ်နေမကောင်းတဲ့ချိန်မှာစကားလုံးဝမပြောဘူးအင်းမကိုကိုကြီးကိုကိုမပြောနဲ့ဆိုမပြောတော့ပါဘူးအဲ့ဒါယူပဲငါမကြိုက်တာဟာယောဟောမဲလုံးလို့တွဲလာဟာဟဲ့သူဆိုလေဖိုင်းနေနော်ဒီကောင်အသားရမလဲနော်ဆော်လေးရတော့ချောချောလေးရတာတာယူစောင့်လာကြပြီလားစောင့်ကြတာတာယူကွာမင်းကစုံနဲ့တလန်းချင်းရှောက်နေအောင်စော်ရှိရကောင်တယ်ဆိုတော့လည်းပြောမကောင်းပေါ့ကွာမင်းတော့စော်မရှိဘူးဆိုမှလည်းငါအစ်စ်နမခွဲချောင်းအောင်ဟာရတပတ်တဲ့ပြီလားတပတ်တဲ့ပြီနော်ကိုကိုမဲလာဘယ်နည်းခံမလဲစောင့်ကြည့်တရပေါ့ကွာအေးမင်းတို့အဲ့လိုမကောင်းတဲ့စိတ်တွေရှိနေလို့လည်းစော်မရတော့ချစ်တယ်နော်ကလေးဟာပလေးနော်ပလေးနော်အစားဖက်ကောင်းကျေတာတို့ပါတို့မင်းတို့အဲ့လိုမကောင်းတဲ့စိတ်ဓာတ်တွေရှိနေလို့စော်မရတော့ချစ်တယ်နော်ကလေးအာချစ်တယ်နော်ကလေးအတကောပြည်လားညိုရကောင်းတော့ကွာနင်တို့ကောင်းတယ်တော့ငါကိုကိုအဲ့လိုမပြောနဲ့ဟေးပါရန်ကြီးပါပါရန်ကြီးလားငါဟာငါပါရန်ကြီးပြီနင်တို့စောက်မှုမပါဘူးအားရပါကြီးလေမိကောင်မလေးရပေါ်တော်တော်နဲ့ရကောင်းကောင်းပြီးပါကွာအားကြောင့်ဒီတော့တတ်မထွက်လို့ပြောဟိုမကောင်းတော့တောင်းကုန်你搞大家撒小瓜漏了过来该把老米漏了把老米漏了还啦把米泼米了嘛ကိုကွာလေတဲရတီလိုပဲပြောတဲ့ဥထောက်တဲပါလို့ရမှာလေပြောတော့ကနောက်ကတည်းကကွာဘယ်ရောက်ခေါ်ပြီးထည့်တာလဲမသိဘူးကွာတကယ်ကဲရန်ပြစ်တယ်လဲဆက်ပြစ်လိုက်ကြတော့မတော်ကဒုံးပြီဆောင်ပြရပဲအေးတော်ပြာငါနေနဲ့ဆက်မတွေ့နဲ့တော့ဘောတော့လက်ခွဲလိုက်ရအောင်နောက်ဆုံးနေမြားတွေတီးမြစ်တရားတွေကပေါ်ထားနိုင်မလားငါကလုံးပြီးတော့ပါတော့လုံးပါမင်းငါပေါ်ရက်စတာတွေဆုံးလဲစားလိုက်တာတွေအတော်တော့ကွာဒီယူမအာဟာဘာဖြစ်လဲအာပို့ပြစိတ်ကြိုက်သွားပြီပြစိတ်ကြိုက်တော့ဒီစားလာလေးကိုအဓိကကိုယူတာပေးတာတော့ဒီချက်ပတ်မြေကနိုင်နည်းနည်းလေးကြော်လာဒါအကျော်ညာကဏ္ဍဘောဇင်မီလာရင်ဘယ်ကြတာဘလို့ဇင်မီမလဲစေဝါမြေခေါ်အာလောက်ကြပါဦးချီဒီမှာပြည့်စိတ်ကြိုက်သွားလို့ကဲကြပါဦးရွေးစိတ်ကြိုက်ပါဦးမလို့ဟဲ့ဟာဟာသိကြရအောင်သိပြီလားတော်လေးရပါကွာညီမလေးအတန်အချိန်ကြီးကြောင်ဘိုးတို့ကြားရအောင်ကိုတို့ဆေးရုံလိုက်ဖို့ပြင်မယ်တော့မမဆိုင်မူနေမှာလေတော်သေးတာပေါ့ကြားရနော်အိမ်ညီမလေးတက်အခြေကြီးကြောက်ဖို့လို့နော်ဒီတို့တွေဒါနေတို့ရဲ့အဲ့လိုမျိုးနော်ဘယ်လိုဘယ်လိုပြောရမလဲယောက်ျားတန်ကြီးတွေနော်အေးအဲ့ဒီယောက်ျားတန်ကြီးတွေနည်းနည်းပွားသတိထားကြနော်အေးလေအိုင်းနော်ညီမလေးတက်လောင်ခဲ့မိရတော့အကိုတို့တကယ်တောင်းပါမှာရှာပါလေကိုလိုရဲ့ကိုကိုမဲလုံးတက်ရှင်မဲကျင်တတ်ပြီဟာဟုတ်ကဲ့ပြောချင်တာကတော့ဒါဒီတက်မှာကြားတဲ့ကြီးရဲ့ကောင်မလေးတွေမမကြီးတွေညီမလေးတွေရှင်အားမငယ်နဲ့ဒီလိုနေရာလေးတွေမှာအသုံးဝင်တယ်နော်ဒါကိုကိုအားငါတန်ကြီးကယောက်ျားတန်ကြီးသူများတို့ချွတ်ချွတ်ပြပြလဲမဟုတ်ဘူးဆိုတော့အားမငယ်နဲ့နော်အသုံးဝင်တဲ့နေရာလေးတွေရှိကြအောင်ပြောချင်လို့ဒီ reaction လောက်တာတော့နောက်ဆုံးနေမြားတွေတိမစ်တရားတွေကပေါ်ထားနိုင်မလားငါကလုံးပြီးတော့ပါနော်လုတ်ပါမင်းငါပေါ်ရက်စတာတွေဆုံးလဲစားလိုက်တာတွေတော်တော့ကဒီယူမတိုက်တိုက်တိုက်ဆရာကျေးဇူးများတင်ပါတယ်ဒါဒီနေ့ညလည်းအကောလုံးမဟုတ်တာတော့ကျော်ပြနေကြတာနည်းနည်းပေါ်လာတော့ဒါကြီးမိကြမယ်လို့ထင်ပါတယ်ဆိုတော့ဒါအားလုံးပဲနောက်နေ့ည9:00 down နဲ့ထွက်ရတဲ့ကျွန်တော်စုံနေကြဒီရက်ကမှအားလုံးပြန်နေစုံနေကြရအောင်ပါဆိုတော့အားလုံးပဲတက်တာပါနော်